ညကဗုဒ္ဓမန္တုပမသုတ္တမေဟောနေပါရဲ့နော်ဥပမာဥပမေယနှိမ့်တော်ပြီးဟောနေတဲ့အမှန်ကရွှေချတ်တုပ်ပဲသဘောရောက်ရှိသွားပြီဇနိမောနနှုတ်တို့ကအသားကိုစားတဲ့အချိန်ခါမှာဒုစားနေတဲ့အသားသည်သမင်သားဖြစ်တယ်ဓောင်းသားဖြစ်တယ်စသဖြင့်ဒီလိုစိတ်ထားမရှိကြဘူးတို့အင်မတန်ချစ်မြတ်လို့နေတဲ့သာယရဏရဲ့အတ္တဖြစ်တယ်လို့ဒီလိုသိရှိတဲ့စိတ်ထားနဲ့စံ့နေကြတယ်ဒါကဥပမာပဲအဲဒီဥပမာနဲ့နှိုင်းခိုင်းပြီးတော့ယဟန်တော်တို့ဘယ်လိုစိတ်ထားရမလဲယဟန်တော်တို့စိတ်ထားရမယ်အချက်ကိုနော်ယေဝမေဝပိဏ္ဍပါဒလဘိတဝအဟံခန္ဓာမိဘုံသမီတိအတုပလတိသမောဟအနုပါတိတဝကပလိကာရောအဟာရောပရိဘုံသိတ္တဘောဧဝမေဝံဤဥပမအတုတလင်ဘိန္ဒပါဒံသံဃောလဘိတဝါရရှိကြသည်ရှိသောအဟံခဒမိဘာစား၍နေ၏အဟံဘုံသမိအဟံခဒမိငါခဲ၍နေ၏အဟံဘုံသမိငါစား၍နေ၏ဣတိဤသို့လျှင်အတုပလတိသံမောဟံအတ္တဝါဒကိုအခြေတည်၍ရရှိလာသောသံမောဟတရားကိုနှုတ်ပါတိတဝါမဖြစ်စေမှု၍ကပလိကာရောအဟာရောကပလိကာရောအဟာရကိုပြိဘုံစီတဘောဘုံမေသုံးဆောင်သင့်ပေ၏ဆုံးလေးရလာပြီဆိုလို့ရှိရင်တော့ငါစားနေတယ်ငါခဲနေတယ်ဆိုတဲ့ဒီစိတ်ဓာတ်ကိုမဖြစ်เสียရဘူးအတ္တနဲ့ရှင်တွဲနေတဲ့အယူအဆတဏှောဟတရားကိုမရောက်ရှိအသေးပဲစားရမယ်ဒီပိုင်းလေးမှာတော့ဘုန်းကြီးသမုဒိသစ္စာပိုင်းပရမတ္ထသစ္စာပိုင်းဆိုပြီးတော့အပိုင်းကန္တနှစ်ပိုင်းထားပြီးတော့ခွဲပြီးဟောဖို့ရည်ရွယ်ထားပါတယ်နော်ပြီးတော့ဒီသတိမောင်နာနုတို့ကအသားကိုစားတဲ့အချိန်ခါမှာဒါကသမင်သားပဲဒါကဒေါင်းသားပဲစသည်ဖြင့်ဒီလိုစိတ်ထားရှိကြသလားမရှိကြဘူးတို့အမတန်ချင်းမြန်လို့နေတဲ့သားရဲ့အသားဖြစ်တယ်လို့ဒီအတိတ်တည်းစာနေကြတယ်အလားတူပဲဦးဇင်းတို့ဒီယောဂဝဆရာပုဂ္ဂိုလ်တို့ကအဟာရကိုစားသုံးတဲ့အပိုင်းမှလည်းဒီစိတ်ထားလေးတွေရှိဖို့လိုအပ်ပါတယ်ဒီစိတ်ထားဆိုဘာပြောရလဲနေနေနေနှိုက်ပြီးဘေးခွန်တက်ဖို့တော့လိုတယ်အဲ့တော့မိမိတို့စားနေတဲ့ဥစ္စာကယတ္တကိုစားနေဆိုလို့ရှိရင်တို့စားနေတဲ့ဟာယတ္တစားတာမဟုတ်ဘူးတို့အင်မတန်ချစ်မြတ်လို့နေတဲ့သားလေးရဲ့အသားကိုစားနေတယ်ဝတ္တကိုစားနေဆိုလို့ရှိရင်လည်းတို့ဟာဝတ္တကိုစားနေတာမဟုတ်ဘူးတို့အင်မတန်ချစ်မြတ်လို့နေတဲ့သားလေးရဲ့အသားကိုစားနေတယ်ငါကိုစားရင်လည်းတို့ငါကိုစားနေတာမဟုတ်ဘူးတို့အင်မတန်ချစ်မြတ်လို့နေတဲ့သားလေးရဲ့အသားကိုစားနေတယ်လို့ဒီလိုစိတ်ထားရှိတတ်ဖို့လိုတယ်ဒီလိုအတွေ့အကြုံဒီတော့မေးကြရတာရှိတယ်ပေါ့လေကျက်သားကကျက်သားပဲပေါ့ဝက်သားကဝက်သားပဲပဲပေါ့ဘယ်လိုလုပ်သားဖြစ်မလဲလို့ဒီလိုတော့မင်းစီရရှိနော်ဒီပိုင်းလေးမှာဘုန်းကြီးအနမတက်ကနာယုံမမြတ်စွာဘုရားဟောထားတဲ့ဒေသနာလေးတွေကိုဘုန်းကြီးနည်းနည်းလေးဒီညဆက်ပြီးဟောဖို့ရည်ရွယ်ထားပါတယ်မာတုသုတ်တံပိဋိသုတ်ပိဋုသုတ်တံဆက်ပြီးဖြင့်ဟောထားတယ်နော်နမတေကောယံဘိက္ခဝေသံသရောပုဗ္ဗကောတိနပညာယတိအဝိဇ္ဇာနိဝရဏံသတ္တနံတဏံသံယောဇနနံသန္တာဝတံသန္တရတံဘိက္ခဝေခေတ္တယံတို့အယံသံသရောဤခန္ဓာအရဏတတို့၏အစမပြဖြစ်ပေါ်၍နေရအစဉ်တဟုခေါ်ဆိုသောသန္တရာတိအနမတေကောညံဖြင့်အစဉ်လျောက်၍သောလည်းမတိအမတိနိုင်သောအစရှိပေ၏ဘုဗ္ဗဂောတိတန္တရာယခြေအခြေဆုံးကိုနာပညာယတိမတိအမတိနိုင်ပေအဝိဇ္ဇာနိဗ္ဗရဏနာအဝိဇ္ဇာနိဗ္ဗရဏတရားတိပေဖုံကစီအတ္တိဖြစ်ပေတဏ္ဍံယောဇနနံတဏ္ဍိဟုသောတယောစဉ်ကြောကယပနှောင်ဖွဲထအတ္တိဖြစ်ပေတန္တဝတံထိုဘဝမှာဤဘဝဤဘဝမှာထိုဘဝသို့ပြောင်းပြန်ပြန်ကြည်တိကျက်ဆဖြစ်သွား၍နေကြရာကုန်သောသန္တရာတံတခုသောဘော၌လည်းပဲထခတကတိတိကျက်စားပြည့်သွား၍နေကြရကုန်သောတတ္တနံတတ္တဝတို့ဤဘုဗ္ဗဂောတိရှိအစုံကိုနပညာယတိမတိအမတိနိုင်ပေဒီလိုဘုရားဟောထားတယ်သန္တရာကြီးကသိရှိတယ်အဝိဇ္ဇာနိဗ္ဗာန်တရားတွေကပြေဖို့ကသိထားတယ်တဏှာတိဟုသောတန်ရုံးစဉ်ကြွတ်ကရစ်ပတ်နှောင်းဖွဲ့ပြီးတော့ထားဘယ်လိုဝိဇ္ဇာတွေကပြေဖို့ကသိပြီးထားတယ်လဲဒါကကြက်တာပဲဒါကဝက်တာပဲဒါကငါပဲဒါကအမဲပဲဒါကယောက်ျားဒါကမိန်းမဒါကပုဂ္ဂိုလ်ဒါကတတ္တဝဒါကလူဒါကနတ်ဒါကမြမစသဖြင့်ဒီလိုသိနေတဲ့အတိဒီမှားလားမှန်လားမှန်တယ်အဲ့ဒီအတိမှားမှုကိုဘာခေါ်လဲအဝိဇ္ဇာ
ပရမတ္ထသစ္စာနဲ့ကနေပြန်ပြီးဆန်းစစ်ကြည့်လိုက်တဲ့အချိန်ခါမှာကျက်တို့ဝဲတို့သားတို့ငါတို့စတယ်လူနဲ့မြန်မာစတယ်ဒီတော်ဝါဒီကိုဖမ်းပြီးတခွဲကြည့်လိုက်တဲ့အချိန်ခါမှာယုတ်တရားအစုပုံရှိတယ်နန္တရားအစုပုံရှိတယ်ယုံနာပရမအစုပုံရှိကြတယ်ယုတ်တရားလို့သိလဲမှန်တယ်နန္တရားလို့သိလဲမှန်တယ်အသင်္ကြန်တရားဝါဒီအတွက်ယုတ်တရားလို့သိကြမယ်ဆိုရင်အရူပတ္တဝါဒီအတွက်နန္တရားလို့သိကြမယ်ဆိ
နေပဲလို့သိခဲ့မယ်ဆိုရင်ထိုအသည့်ဒီမှားလားမှန်လားမှန်နေတယ်ထိုယုံတရားနန္တရားဒီဒီဖြစ်ပြီးတာနဲ့ချက်ချင်းပြက်မဖြစ်ခင်ကလည်းမရှိဘူးဖြစ်ပြီးတော့လည်းမရှိဘူးမရှိခြင်းနှစ်ခုတို့ရဲ့အလဲကောင်၌ယာယီအခိုက်တံအဖြစ်ဖြစ်ပေါ်လာတဲ့ဓမ္မသဘာဝတွေသာဖြစ်ကြတယ်အဲ့ဒီအသိဉာဏ်ရှိခဲ့ရင်လည်းမှန်တယ်အကြောင်းတရားစုပေါ်ကျိုးတရားစုပုံတွေပဲလို့သိခဲ့ရင်လည်းမှန်တယ်အနိစ္စတရားအစုပုံဒုက္ခတရားအစုပုံအနတ္တတရားအစုပုံတွေပဲလို့သိလေမှန်တယ်အဲ့ဒီလိုအတိပရမတ္ထဉာဏ်ပညာမျက်စိမရှိဘူးကျက်လို့သိတယ်ဝက်လို့သိတယ်ငါလို့သိတယ်အသားလို့သိတယ်အမဲလို့သိတယ်ယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါလူနာမြမလို့သိတယ်ဒီလိုအတိဒီမှားလားမှန်လားမှန်နေနော်အဲ့ဒီအတိမှားမှုအဝိဇ္ဇာကိုအခြေတည်ပြီးတော့ထိုတို့ဘဝထိုတို့အာယုန်တွေကိုတွေ့တတ်တတ်မဲ့နေတဲ့တဏှာကရစ်ပတ်နှောင့်ဖွဲ့ထားတဲ့အတွေ့ရဝရီသန္ဒရာကြီးကျင်လီလိုက်တာသိပြီးတော့ရှင်းလျားနော်ထိုဘွားမှာဤဘွားတို့တကောင်းပြန်ပြန်ကျင်လီကျက်စားပြည့်သွားနေရတဲ့ဘွားဒီကလည်းသိညားတယ်တခုသောဘွားမှာလည်းထက်ခါတက်ကကျင်လီကျက်စားပြည့်သွားနေရတာကသိညားတယ်သန္ဒရာကြီးသိရှင်းတယ်ဘလောက်ထိရှင်းလဲလို့မေးလို့ရှင်းမိမိတို့ကညံကကြီးလို့လှမ်းပြီးရှုမယ်ဆိုရင်မသိအမသိနိုင်လို့အောင်အလွန်ရှင်းလျားတယ်လို့ဒီလိုဘုရားဟောထားတယ်နော်ရှင်းလျားတော့ဘာဖြစ်လဲနတ္တဘိက္ခဝေတတ္တသူလဘရူပယောမနမတာဘုဒ္ဓဘောဣမိနာတိကိနအတုနာဘိက္ခဝေချင်းသာယံတို့ယောအကျင်တတ္တဝါတိနမတာဘုဒ္ဓဘောအမိမမြေဖူးပဲဣမိနာတိကိနအတုနာဤကဲ့သို့ရှိလျားလှစွာသောတံ္ဍရာခိကာလပလောယောအကျင်တတ္တဝါတိနမတာဘုဒ္ဓဘောအမိမဖြစ်ခဲ့ဘူးပဲသောတတ္တထုကဲ့သို့အမိမဖြစ်ဘူးတဲ့တတ္တဝါကိုသူလဘရူပရခဲ့တော်ရလွယ်တော်သဘောရှိသည်နာဟောတိမဖြစ်နိုင်ပေ။ဒါလောက်ရှင်းလင်းရတဲ့တန္တရာခီအတွင်းမှာဒီတတဝါဒီငါရဲ့အမိမတော်ဘူးလို့လမ်းပြီးရှာဖွေကြည့်မယ်ဆိုရင်အမိမတော်ခင်ဘူးတဲ့တတဝါဟာအလွန်ရခဲ့တဲ့သဘောရှိတယ်။တတဝါဒီဟာအလုံးမိမိရဲ့အမိတွေမတော်ခဲ့ဘူးကြဘူးလား။တော်ခဲ့ဘူးတယ်ဒီလိုဖျက်ရှင်ကဒီလိုမိခင်စိတ်ဓာတ်ကလေးပြန်ပြီးတော့မွေးစေခြင်းနဲ့နော်။နောက်တစ်ခုနတ္တမင်ခဝေတတ္တသူလဘရူပနာပိတာဘုဒ္ဓဘုဘောဣမိနာတိကိနအတုဏဘိခဝေစိတယံတို့ဣမိနာတိကိနအတုဏဤကဲ့သို့ရှိလျားလှသောတန္တရာခိကာလပတ်လုံးဝါတန္တရာခိကာလ၌ယောအကျင်တတဝတိနပိတာဘုဒ္ဓဘုဘောအဖမဖြစ်ခဲ့သဘုဘေသောတ္တသောတတ္တထုကဲ့သို့အဖမဖြစ်ခဲ့ဘူးတဲ့တတဝတိတတဝါကိုသူလဘရူပရလွယ်သောသဘောရှိသည်နာဟောတိမဖြစ်နိုင်ပေဒါလို့ရှင်လျားတဲ့သန္တာခိကျင်းလေးစဉ်အချိန်ခါမှာဒီတတ္တဝါကငါ့ရဲ့အဖေမတော်ခဲ့ဘူးပါဘူးလို့ဒီလိုတတ္တဝါတယောက်ကိုလက်ညှိုးထိုးပြီးလိုက်ပြီးပြောဆိုမယ်ဆိုရင်ရလွယ်တဲ့သဘောရှိသလားမရှိနိုင်ဘူးသန္တာခိကသိရှင်းတယ်ရှင်လျားလာသောသန္တာခိမှာအမေမတော်ခဲ့ဘူးတဲ့ပုဂ္ဂိုလ်မရှိဘူးအဖေမတော်ခဲ့ဘူးတဲ့ပုဂ္ဂိုလ်မရှိဘူးနောက်တစ်ခုနတ္တမေခဝေတတ္တသူလဘရူပနဘာတာဘုဒ္ဓဘောဣမိနာတိကိနအတုနာဘိခွေစိတယံတို့ဣမိနာတိကိနအတုနာဤကဲ့သို့ရှိလျားလှသောတန္တရာခိကာလဘလဝါတန္တရာခိကာလ၌ယောအကျင်တတဝတိနဘာတာဘုဒ္ဓဘုဘောအကိုမဖြစ်ခဲ့သဘုပေသောတတထုကဲ့သို့အကိုမဖြစ်ခဲ့ဘူးတဲ့တတဝမျိုးကိုနတုလဘရူပောရလွဲ့သောသဘောမရှိသည်သာလင်သည်ဒါလို့ရှိလျားလှတဲ့တန္တရာခိမှာဒီတတဝကငါ့ရဲ့အကိုမတော်ခဲ့ဘူးပါဘူးလို့ပြောမယ်ဆိုရင်ဒီလိုပြောလို့ရနိုင်တဲ့တတဝဆိုတာရလွယ်သလားမရနိုင်ဘူးအကိုမတော်မခဲ့ဘူးတဲ့ပုဂ္ဂိုလ်ဆိုတာလည်းမရှိဘူးနောက်တစ်ခုနတ္တဘိက္ခဝေတတသူလဘရူပယောနာပကိဏိဘုဒ္ဓဘောဂောဣမိနာတိကိနအတုနာဘိက္ခဝေစိတယံတို့ဣမိနာတိကိနအတုနာဤကဲ့သို့ရှင်လျာလှစွာသောတန္တရာခိကာလပလောယောအကျင့်တတဝတိနာပကိဏိဘုဒ္ဓဘုဘောညမမဖြစ်ခဲ့သဘုပဲသောတတထိုညမမဖြစ်ခဲ့ဘူးတဲ့တတဝမျိုးကိုနာသောနာသူလဘရူပမရလွယ်တဲ့သဘောရှိသည်သာလင်သည်
ကျေလျတဲ့တန္တရာကြီးမှာမြမမတော်ခင်ဘူးတဲ့တတ္တဝါဆိုတာလဲရလွှဲတဲ့သဘောရှိသလားမရှိဘူးနတ်တော်ဘိခဝေတတ္တောတုလဘရူပောယောနာဗုဒ္ဓဗုဒ္ဓဘောဘောအိမိနာတိကိနာအတုနာဘိခွေခြေတယံတို့အိမိနာတိကိနာအတုနာဤကဲ့သို့ကျေလျလာသောတန္တရာကြီးကာလ၌ယောအကျဉ်းတတ္တဝတိနာဗုဒ္ဓဗုဒ္ဓပုဗ္ဗောတမဖြစ်ခဲ့သောဘုဘေသောတတ္တောထိုတမဖြစ်ခဲ့ဘူးတဲ့တတ္တဝါမျိုးကို နတ္တောလူနတ္တုလဘရူပောရလွှဲသောသဘောမရှိသည်သာလျှင်ဒီလောက်ရှင်းလင်းရတဲ့တန္တရာရှိကာလမှာမမတော်ခဲ့ဘူးတဲ့တတ္တဝါကိုရလွှဲတဲ့သဘောရှိသလားမရှိဘူးနော်အဲနတ္တောဘိကဝေတတ္တုလဘရူပောနဗုဒ္ဓဗုဒ္ဓဘောဘောအိမိနာတိကိနာအတုနာဘိကဝေခြေတယံတို့အိမိနာတိကိနာအတုနာဤကဲ့သို့ရှင်းလျာလာသောသောတန္တရာရှိကာလ၌ယောနဘုဒ္ဓဗုဒ္ဓဘောဘောအကျင့်သမီးမဖြစ်ခဲ့ဘူးတဲ့တတ္တဝါတိအဋ္ဌိရှိသောသောတတ္တောထိုကဲ့သို့သမီးမဖြစ်ခဲ့ဘူးတဲ့တတ္တဝါမျိုးကိုနတုလဘရူပောရလွယ်သောသောဘောမရှိသည်သာလျှင်ဒီလောက်ရှင်းလင်းရတဲ့တန္တရာကြီးမှာဒီတတ္တဝါကငါရဲ့တမဟုတ်ပါဘူးဆိုပြီးတော့ရေတွက်ကြည့်မယ်ဆိုရင်ရေတွက်လို့ရနိုင်တဲ့သဘောရှိသလားမရှိဘူးဒီလောက်ရှင်းလင်းရလှသောသောတန္တရာကြီးမှာအမေမတော်ခဲ့ဘူ
go my dog every day, Bogo, Messibu. A man, your mamma, my dog every day, Bogo, a go a map, a go ye, my dog every day, Bogo, Messibu. Mamma dog every day, Bogo, the me, my dog every day, Bogo, Rale, Messibu, Taja. Mimi Loga, a daddy who savvy, Messu Jabazo, no? Mimi Zanid, a dalliha. Good kid, good, Yamo, and in them, your methodology, and the Jadalu, Jordan, left your father. Wadalu, Jordan, left your father, Nalu, Jordan, left your father, Amelu, Jordan, left your video. The chinga did that one, did he have? Mimi, a lama picket bugula, picket bure, Mimi, a medium of picket bugula, picket bure, Mimi, a pig, picket bure, a go money, picket bure. Amendan chillar, Dali, Amendan chillar, the milady, and a picket bula, picket bure, Daja. กูงาซะနေတယ်ဒီအသားဒီငါအမတန်ချစ်မြတ်နုံနေတဲ့သားရဲ့အသားပဲလို့ဒီလိုအတိတ်တက်ကလေးဝင်ပြီးစမယ်ဆိုရင်ဒီအသားပေါ်နဲ့တွေ့တယ်မေမောနေတဲ့ရတ္တတဏ္ဍတ်ကြီးဝင်လာနေအောင်မလားဟမ်ဟမ်ကြည်လည်းဖြစ်ကြနော်ဟုတ်တယ်မလားသူတရားမင်းမှုသာဝရတဲ့ထပ်ပြီးဖြစ်နေကြအောင်မယ်ဟုတ်တယ်မလားဒီတော့နှိုက်ပြီးတော့တွေးပြီးတော့ ဒီဥစ္စာကနည်းနည်းလေးညံနေနှိုက်ယူကြည့်ဖို့လိုအပ်ပါတယ်မိမိတို့ရဲ့သမီးလေးသာအမတန်ချစ်မြတ်နှုတ်နေတဲ့သားလေးအမတန်ချစ်မြတ်နှုတ်နေတဲ့သမီးလေးသာမှန်ခဲ့မယ်ဆိုရင်ဒီသားကိုတွေ့တံမေမောနေတဲ့စိတ်ထားဖြင့်စတ်နိုင်ပါမလားစတ်နိုင်ဘူးနောက်တစ်ခုဆက်ပြီးပြောစရာတော့ရှိလာသေးတယ်နော်ကဲမြတ်စွာဘုရားဆက်ဟောထားတဲ့ဒီတုတ်တံနည်းနည်းလေးထပ်ဟောကြအောင်နော်မြတ်စွာဘုရားက နောက်ထပ်ပါဆက်ဟောလေအနမတေကောယံဘိက္ခုဤသန္တာရောဘုဘ္ဗဂေါတိနဗိညာယတိအဝိဇ္ဇာနိဝရဏနာတတနာဒနာသယောဇနနာသန္တာဝတ္တသန္တရတံဘိက္ခုဤခြေသယံတို့အယံသန္တာရောဤခန္ဓာရဏတတို့၏အစမပြဖြစ်ပေါ်၍နေယအစင်တဟုခေါ်ဆိုသောသန္တရာတိအနမတေကောညာဖြင့်အစင်လျောက်၍သောလေမတိယမတိနိုင်သောအစရှိပေ၏ ဝိဇ္ဇာနိဝရဏနာဝိဇ္ဇာနိဝရဏတရားတိဘေဖုန်ခါစီအကုန်တိဖြစ်၍တဏ္ဍာယောဇနနာတဏ္ဍာတိဟူသောတယောဇဉ်ကြောကရပ္ပနှောင်ဖွဲထအကုန်တိဖြစ်၍သန္တဝတံထိုးပွားမှာဤဘဝဤဘဝမှာထိုးပွားသောတပြောင်းပြန်ပြန်ကြည်လိကျက်စာဖြစ်သွား၍နေကြရအကုန်သောသန္တရတံတခုသောဘဝ၌လည်းပဲတက္ကတက္ကကြည်လိကျက်စာဖြစ်သွား၍နေကြရအကုန်သောတတ္တနံတတ္တဝါတို့ဤဘုဘ္ဗဂေါတိရှေအစွန်ကိုနပညာယတိမတိအမတိနိုင်
ဒီလိုမိုက်တွေအတွက်နောက်ထပ်အနာဂတ်သံဃာခီးကလည်းရှင်းပါတယ်ဆိုပြီးဘုရားဟောထားပါတယ်နော်မိမိတို့ဟာလူမိုက်ဘဝမှာတာဒီရှိနေကြဥက္ကတလို့ရှိရင်တော့အတိတ်သံဃာခီးရှင်းတဲ့ကဲ့သို့နောက်ထပ်အနာဂတ်သံဃာခီးတွေလည်းရှင်းမနေဘူးလားရှင်းနေကြလိမ့်မယ်လူလိမ္မာပညာရှိတရောကောင်းဖြစ်အတွက်မြတ်စွာဘုရားကဒီတုတ်တန်တွေကိုရည်ရွယ်ပြီးဟောနေတယ်နော်အဲနာတော်ဘိကဝေတတ္တုလဘာရူပောယိ ယောနာဒိတာဘုဒ္ဓဘောဘောဣမိနာဒိကေနာအတုနာဘိခွေစေတယံတို့ဣမိနာဒိကေနာအတုနာဣကေသောရှိလျာသသောတန္တရာခီကာလ၌ယောအကျင့်တတဝါတိနာဒိတာဘုဒ္ဓဘောဘောတမိမဖြစ်ခဲ့သဘုပဲ
ตัตตะโตทุกขะโตตมิมะภิกขะผู้ละตัตวะภโยกะนะตุลบะรูปะยะโดยโตตะโบมะชิติตาลินติสิเลยะเดตันตระกี้มานะมิมะโตกะผู้ละปะกุสะละเลยสิดะล่ะมะชิไหนมูเนาะมะผิดโลเลดังไกตาเหตุนะมะเตกะยังเปขุยตันตะโรปุพพะกะตินะปัญญายะติอวิธานิวรณานันตะตะนันตะนันตะโยสะนะนันตะนะวะตะตันตระตังภิกขะเวชิตะยะโตตันทุกขะโตภิกขะเวชิตะยะโตอะยันตันตะโรอีขะนะเอระณะตะตะ ภิกขเวชิตตยะโตอะยันตันตระอีขะนะเอระณะตะตะโยอิสัมมะปะผิดบ่อยู่เนยอะสินตะหุขอสวะโตตันตระติอนัมมะเตโกญัญภิอสินเหลี่ยวอยู่โตเลมะติยะมะติไหนโตอัสสะชิเวติอวิธานิวรณานังอวิธานิวรณะเตยะติเปกกะสีอะกุณฑีภิเวตะนาตันโยตะนานันตะนาติหุโตตันโยสินโจกะยะปะหนองภ่ถะอะกุณฑีภิเว ตันตระตันตะคุโตบัวไหนเลยเวทกะตะคะจิลิเจสะปิตวะอยู่นิจยะอกุโตตัตตะนันตะตะวะโตอิปุพพะโกติเสสุโกนะปัญญายะติมะติอะมะติไหนเวตันตระกะติมีชีเดเนาะสีเลยละสอตันตระคิกะละปะลุอวิธานิวรณะติยะกะเป็งพ้องกาสิปิตะนาติหุโตตันโยสินโจกะยะปะหนองภ่ถะเดอะด้วยตระวะติหะทะกะงะอะมีเวทะกะงะอะภิเวทะกะงะตะทะกะงะตะมิทะกะงะอะโกทะกะงะอะมะสะติภิอะติญญะชีเดละมะชีเดมูมะชีเลยเจจิงกะเจตะกุโลอะหะระตะกุสะโพยะอะจองปอละภิอะเกยะกุโลพะยะหะเดตะนะโรอะไ
ကိုယ်အမတန်ချင်းမြန်လို့နေတဲ့သမီးလေးရဲ့အနာကိုကိုးစားနေတယ်ဆိုရင်ကိုယ်အမတန်ချင်းမြန်လို့နေတဲ့အကိုလေးအမရဲ့အနာကိုကိုးစားနေတယ်ဆိုရင်မိမိရဲ့စိတ်ဓာတ်ကဘယ်ဆင်းလောက်အဖြစ်ရှိနေမလဲ။ဟမ်။ပြန်စဉ်းစားကြည့်လေ။ကိုယ့်အဖေသားတောင်ကိုယ်စားရတဲ့ဆိုရင်မိမိရဲ့စိတ်ဓာတ်ကအလွန်နှိမ့်ကြနေတဲ့အစင်မှာမရှိဘူးလား။ရှိနေတယ်တဲ့။ဒါဒီလိုဆိုရင်အရှင်ပြ အလုပ်လုပ်ပဲလို့ဘယ်နဲ့လုပ်မလဲလို့မေးစရာရှိတယ်နော်အဲ့ဒါလေးပဲပုံစံတူပါပဲဖျက်ဆက်ခေါ်လိုက်နော်ဒါကြောင့်မိမိတို့ရဲ့စိတ်ဓာတ်ကလေးတွေကိုမိမိတို့နည်းနည်းလေးဒီရတ္တဓာတ်တဏ္ဍတ်ကိုနည်းနည်းလေးပြင်ပေးဖို့လိုအပ်နေပါတယ်နော်ဘယ်လိုလဲအေဝန္တိကာရတံဘိက္ခဝေဒုက္ခမေသနုဘုဒ္ဓံဒိဗ္ဗပိသနုဘုဒ္ဓံပြတနာပိသနုဘုဒ္ဓံကတ္တတိဝတ္တိတာယဝစိတာဘိက္ခဝေအလမေ
ုဘောသင်္ချင်တာတို့သည်သင်္ချင်သမီးတို့သည်ဒုက္ခဆင်းရဲဒုက္ခမျိုးမျိုးကိုပိဿနုဘုဒ္ဓအစဉ်တစိုင်ခံစားခဲ့ရဘူးလေပြီဒိဗ္ဗံထက်မြင့်ဆုံးချက်လာတော်ဆင်းရဲဒုက္ခမျိုးမျိုးကိုလည်းပဲပိဿနုဘုဒ္ဓအစဉ်တစိုင်ခံစားခဲ့ရဘူးလေပြီယတနံပစ္စည်းချင်းအမျိုးမျိုးကိုလည်းပဲပိဿနုဘုဒ္ဓအစဉ်တစိုင်ခံစားခဲ့ရဘူးလေပြီဒီလောက်ရှင်းလင်းရတဲ့သန္တရာကြီးမှာသင်္ချေတာတို့တစ်ဖေးသင်္ချေသမီးတို့တစ်ဖေးကဆင်းရဲဒုက္ခအမျိုးမျိုးတွေကိုအစဉ်တစိုင်ခံစားခဲ့ဘူးလေသူတို့ဘာလို့ဒီလုံးလပြောကဖြင့်တက်လိုက်လို့လည်းပဲလှိပြီးတက်လိုက်လို့ခံထားခံရတဲ့ဘဝကြီးပြန်ရည်အတွက်ကြည့်လိုက်လည်းပဲကကြလာတဲ့သွေးတွေကိုစုပုံတာတစ်ဖက်ကတစ်ဖက်ကမဟာသမုဒ္ဒရာယေကိုစုပုံတာမဟာသမုဒ္ဒရာယေကနေသေးတယ်လည်းပဲကကြလာတဲ့သွေးတွေကများသေးတယ်ဝက်ဖြစ်လို့လက်ထိခံရတဲ့ဘဝကျက်ဖြစ်လို့လက်ထိခံရတဲ့ဘဝနွားဖြစ်လို့လက်ထိခံရတဲ့ဘဝသတ်တဲ့ဖြစ်ထိုးထိုးဘဝတစ်ခုတစ်ခုမှာပဲလေကြောင်းသွေးတွေကိုစုပုံလိုက်ရင်မဟာသမုဒ္ဒရာယေကနေသေးတယ်လေကြောင်းသွေးကပို့ပြီးတော့ညာသေးတယ်ဘာဖြစ်လို့ထဲမြင်ဆုချနေတဲ့ဆင်းရဲဒုက္ခအမျိုးမျိုးကိုဒီလောက်ရှင်းလင်းရတဲ့သန္တရာကြီးမှာသင်္ချေသားတို့သင်္ချေသမီးတို့ခံခဲ့ကြရတယ်နော်ကတ္တတိမြေကြီးကိုဝိဒိတာတို့ဘောအောင်ပြုလုပ်ခဲ့ဘူးလေပြီမြေကြီးတွေသင်္ချေသားတို့တထွေသင်္ချေသမီးတို့တထွေမြေကြီးတွေတို့ဘောအောင်ပြုလုပ်ခဲ့ဘူးတယ်ဘယ်လိုတို့ဘောနေလိုက်ပြီဆိုရင်အလုံးကုန်နေမြေကြီးပေါ်သွားစွန့်ပြစ်မြေကြီးတွေတိုးဝမလားဟုတ်လားတိုးပါလားတကဘာတကဘာကိုပိုင်းချပြီးပြောမယ်ဆိုလို့ရှိရင်သတ္တဝတ္ထုတယောက်သင်္ချင်ပြည့်စည်သွားတဲ့အရိုးတွေကိုစုပုံလိုက်မယ်ဆိုရင်ဝေပုံလားတောင်လောက်မြင့်တဲ့တောင်ကြီးတွေတောင်ဖြစ်နိုင်တယ်လို့ဒီလိုဟောထားပါတယ်အကယ်၍အရိုးတွေကသာမဆွန့်မြစ်မပြည့်စည်ခဲ့ဘူးဆိုရင်ပြောရပါနော်ဒီနည်းပြောမယ်ဆိုလို့ရှိရင်တယုဇနာလောက်မြင့်တဲ့တောင်ကြီးတွေတောင်ဖြစ်နိုင်တယ်အယိုးတွေတောင်းလုံးပုံပြီးတော့တဘွားတဘွားမှသိခဲ့တယ်ဆိုလို့ရှိရင်မိမိရဲ့အယိုးကြောင့်မြေကြီးတွေတိုးပွားမှုတွေပိုးပြီးတော့မများဘူးလားများအသားတွေကြောင့်မြေကြီးတွေလည်းတိုးပွားပြီးမနေဘူးလားတိုးပွားနေတယ်
အဲ့ဒီတို့ဘာနေတဲ့ဒီမြေကြီးပေါ်မှာထွင်ရပြီဆက်ပြောကြတယ်ဆက်ပြောလိုက်တဲ့အချိန်ခါကျတော့သိလာတဲ့သိနံမှန်သမျှခါလဲမိမိရဲ့အသာအတွေ့တွေမိမိရဲ့အမေဖေးရဲ့အသာအတွေ့တွေမိမိရဲ့အလွန်ချစ်မြတ်နိုးနေတဲ့ဒါတွေသမီးတွေရဲ့အသာအတွေ့တွေမိမိအလွန်ချစ်မြတ်နိုးနေတဲ့အကိုအမတွေရဲ့အသာအတွေ့တွေကိုအချိန်ခံပြီးဖြစ်ပေါ်လာတယ်လို့မပြောနိုင်ဘူးလားပြောနိုင်နေတယ်ထားကြောင့်ဘယ
စားနေတယ်ဆိုတဲ့ဒီစိတ်ဓာတ်ကလေးကိုမွေးမြူစေခြင်းနဲ့ဘယ်နဲ့တော့ယောဂီတွေစားတဲ့စားတဲ့ဒီစိတ်ဓာတ်ကလေးတတိယနိုင်မလားနော်တတိယနိုင်ကြပါမလားကဲဆင်ခြင်ကိုဆင်ခြင်ကြမလားဟမ်ဆင်ခြင်စေခြင်းနဲ့ဟုတ်တယ်မလားမဆင်ခြင်လို့ရှိရင်တော့ဘာဖြစ်လဲရတ္တတဏှာတွေတို့ဘောလာလိမ့်မယ်အဲ့ဒီရတ္တတဏ္ဍာကဒုဗ္ဗလာပြီဆိုလို့ချင်းထိုပုဂ္ဂိုလ်ရဲ့တဏ္ဍာမနိဒရဏပညာခေါ်တဲ့သန္တာဝုသင်းဒုက္ခမှာထွံ့မြောက်ကြောင်းဖြစ်တဲ့ဉာဏ်ပညာတွေထိုပုဂ္ဂိုလ်တဏ္ဍာမှာဖြစ်အောင်မလားမဖြစ်တော့ဘူးရတ္တတဏ္ဍာရိကနေရာယူသွားပြီဖြစ်နော်ဒါကြောင့်ဦးဇင်းတို့ဒီတဏ္ဍာခီးမှာဒီလောက်ကျင်လည်ရတဲ့အချိန်ခါမှာမိမိတို့ကျင်လည်ခြင်းအချိန်ခါမှာမိမိတို့ရဲ့အဖေရဲ့အသားတွေကိုစားပြီးတော့ကျင်လည်နေရတယ်မိမိတို့ရဲ့အမေရဲ့အသားတွေကိုစားပြီးကျင်လည်နေရတယ်မိမိတို့ရဲ့အကိုအမရဲ့အသားတွေကိုစားပြီးကျင်လည်နေရတယ်အမညမရရဲ့ညီရင်ညမရရဲ့အသားတွေကိုစပြီးတော့ကျင်းလီနေရတယ်။အမတန်ချစ်မြတ်နိုးနေတဲ့သားတွေအမတန်ချစ်မြတ်နိုးတဲ့သမီးတွေရဲ့အသားကိုစပြီးကျင်းလီနေရတယ်ဆိုရင်ဒီတန္တရာခင်းကြီးကိုရွှေချက်ဆက်ဆုပ်ဖို့မကောင်းဘူးကောင်းတယ်လို့မပြောနိုင်ဘူးလား။ပြောနိုင်နေတဲ့ဒါကြောင့်ယဝင်စီတံဘိခဝေအလမေဝသဗ္ဗသင်္ခါရေသို့နိဗ္ဗိတိတောအလဝိရိတိတောအလဝိမောစီတောဘိခဝေစေတယံတို့ယဝသအလုံးကလေးသဗ္ဗတင်္ခာရိသုလောသောတင်္ခာရတရားတို့အပေါ်၌နိဗ္ဗိတိတုံညီငွေခြင်းငါအလမေဝတင့်တော်တိသာလင်တိဝိရိစီတုံတွေ့တမဲမောခြင်းအကင်းခြင်းငါအလမေဝတင့်တဲ့တော်တိသာလင်တိဝိမုတ်စီတုံအလောသောတင်္ခာရတရားတို့မှလွတ်မြောက်ခြင်းငါအလမေဝတင့်တဲ့တော်တိသာလင်တိသင်္ချင်တတ်တို့ဤသန္တရာခီကြီးကိုဒီလောက်ရှင်းလျက်တဲ့သန္တရာခီကြီးကိုဒါကြောင့်သင်္ချင်တတ်တို့တထွေငြိငွေဖို့ရန်အတွက်အလွန်သင့်ပါတယ်ဒီသင်္ခါရတရားတွေအပေါ်နဲ့ငြိငွေဖို့ရန်လည်းသင့်တယ်ဒီသင်္ခါရတရားတွေအပေါ်နဲ့တွေ့တမ်းမဲမောမှုတွေကျင့်ပြဖို့ရန်လည်းသင့်တယ်ဒီသင်္ခါရတရားတွေမှလွတ်အောင်လည်းရုန်းကန်ဖို့ရန်အတွက်သင့်တယ်ထားပါတယ်ဆိုပြီးတော့မြတ်စွာဘုရားဟောစဉ်းစားကြည့်ပေါ့နော်ကိုယ်အမေရဲ့အသားကိုကိုယ်စားပြီးတော့ဒီသန္ဓေခင်းကျင်းလင်းနေကြရမယ်ဆိုရင်ကိုယ်အမေရဲ့အသားတွေကိုစားပြီးတော့ဒီသန္ဓေခင်းကိုကိုယ်ကကျင်းလင်းနေကြရမယ်ဆိုရင်ကိုယ်အမြဲတမ်းချစ်မြတ်လို့ရတဲ့ဒါရီသမီးတွေရဲ့အသားကိုစားပြီးတော့ဤတန္တရာခိကိုကိုကဆက်လက်ပြီးကျင်းလင်းနေရမယ်ဆိုရင်မိမိနဲ့မိုက်တဲ့ပုဂ္ဂိုလ်ရှိအောင်မလားမရှိနိုင်တော့ဘူးဒါကြောင့်လည်းနဲ့ဆက်ပြီးတော့စဉ်းစားကြနော်ဒီလိုစဉ်းစားစေခြင်းနဲ့အတွက်မြတ်စွာဘုရားကအာမဂန္ဓတုတ်တံကိုမြတ်စွာဘုရားဟောနေပါတယ်နော်သို့တော်လည်းဒီအာမဂန္ဓတုတ်တံကိုပြန်ပြီးမဆက်နိုင်သေးဘူးကိုဒီနေရာမှာဒါသမုဒိသစ္စာနယ်ကနေပြီးတော့ဇဏီမောင်နှံတို့ကမိမိတို့အလွန်ချစ်မြတ်လို့ရတဲ့မာလီရဲ့အသားကိုစားနေပါတယ်ဆိုတဲ့ဒီအတိတ်ကနေစားတဲ့အခါရတ္တတဏ္ဏနေပါဘုံကိုဥပမာဆောင်ပြီးတော့ဘုရားကဟောနေတယ်နော်ပရမတ္ထသစ္စာနယ်ဘက်ကနေပြီးတော့မြတ်စွာဘုရားဟောကြားတဲ့ဥတီချက်ကိုလည်းအထက်ကရာဆရာတော်ကဆက်လက်ပြီးဖွင့်ထားတယ်ဘယ်လိုလဲဒေဝမေဝပိဏ္ဍပတ္တလပိဋ္ဌဝအဟံခန္ဓာမိဘုံသာမိတိအတုပလတ္တိသမောဟအနုပါဒိတဝကပလီကာရောအဟာရောနာသနာတိတတုမဘောတိကကာယဝတ္တိမိတိကာယောမိနာသာနာတိကမလီကာရောအဟာရောမံဝတ္တတိတိဧဝံသမောဟံဘာဟယပရိဂုံတိတဗောဒီဝမေဝဤဥပမအတုတလင်ပိဋ္ဌပါဏံသံဃောလပိဋ္ဌဝါရရှိကြသည်ရှိသောဟံခါဒာမိငါစ၍ငါခဲ၍နေပေ၏အဟံပုံသာမိငါစ၍နေပေ၏ဣတိဤသို့လျှင်အတုပလတ္တိသမောဟအတ္တဟူသောအယုအဆကိုအခြေခံ၍ဖြစ်ပေါ်လာသောသမောဟတရားကိုအနုပါတိတဝါမဖြစ်စေမူ၍ကပလီကာရအဟာရကပလီကာရအဟာရတိအယံသတုမာဘုဏိကကာယဤမဟာဗုဒ္ဓကြီးလေးပါဥဆောင်နေတဲ့ရူပကာယကိုဝတ္တိမိငါတို့ဘအောင်ပြုလုပ်နေဤဟုံး၍နာသနာတိမသိရှိပေကာယောမိဓာကြီးလေးပါဥဆောင်နေတဲ့သတုမဟာဗုဒ္ဓကကာယအမည်ရတဲ့ယုတ်တရားအပေါင်းကလည်းပဲကမလီကာရောအဟာရကမလီကာရအဟာရဒီမင်္ဂကဝတ္တတိတိတောပါစေဤဟု၍နသနာတိမသိရှိပေ။ယောဤသို့လျှင်သံမောဟံသံမောဟတရားကိုဘာဟယပယ်စွန်းထားခဲ့၍ပရိဂုံစိတဘဘုံမေသုံးဆောင်ထိုက်ပေ၏။ဒီအချက်ကတော့ပရမတ္ထသစ္စာနယ်ပဲကုသပြီ
ကပလီကရဟာရလို့ခေါ်ဆိုအပ်တယ်ဒီအဟာရတစ်ခုကိုဇာနေတယ်အချင်းခါမှာငါဒီကြေတာကိုဇာနေတယ်ဆိုတဲ့စိတ်ထားမဖြစ်เสียဘူးငါဒီဝဒါကိုဇာနေတယ်ဆိုတဲ့စိတ်ထားမဖြစ်เสียဘူးငါဒီအမဲကိုဇာနေတယ်ဆိုတဲ့စိတ်ထားမဖြစ်เสียဘူးငါဒီအာလုကိုဇာနေတယ်ဆိုတဲ့စိတ်ထားငါဒီဘဲကိုဇာနေတယ်ဆိုတဲ့စိတ်ထားမဖြစ်เสียဘူးအဲ့လိုစိတ်ထားဖြစ်ခဲ့ရင်ဒါဘာဖြစ်လဲအတုပ္
Ada kau kore, ada lagi kau sani barang sini. Jaga bobi lo, semuanya barang ada warab, no? Ini ada ayu asa sini biro, zaga mesro sini. Dan tamu hadiah lo kore. Brahma dan sana ego nyamnya sih kau, mayaukah biasa dua dua mau ini sani bi. Sani lagi cengkama, coba gue. Nanda mah tamu hadiah, wen lagi sudi ni tujuan ni teh. Di tamu hadiah gue balu kore, wen salu kore, no? Adi mami. Ini mari awi saya nausui macam na sude raga dia gay buka biro layban lada de tunggu ayah ni dah mana tinggal hari kat ni bi cik agau ni gay macam na je sude dah mana dah dia hari kat ni buka biro layban lagi raga dah dah moha mama na ini dah mesti asal sini kiri dah dia sude gay awi saya nausui macam ni rampok biro ni tengah. Wisaya nausui tamoha niaya nausui maraga doda moha mama na azaji le kiri tadi ka. Wibin nausui lagi, cengkama diharanya pada biru memori sejari fikir lepik me, majina de sejari fikir lepik me, thongluar sejari, wondor sejari, nyusu somnyon sejari sedih fik. Agu do ayuh dia dihar zedai dua bi malabu ka, dua labi, elu dua lagi. Tobo godin tamoha dia ko fikir azahara ko zani le koyak. Yogi Dragon kat, tumpuk ni bangku lojen dia Dragon manggayin. Thutna moha dia ku pisi biru saya mana? Masaya bu, belu saya mana? Gubali gara hara di Bhama mati bu, belu mati dah lelu miro. Sadu mahabudi ga gaya lu khosu adek. Kansi udu hara ajau dia liba jau, tisya pipo laya de daji liba di sire. Kanyo pide daji liba. Sejam pide, daji leba, udu jam pide, daji leba, hara jam pide, daji leba. Tu daji leba ko, aceh di biro, dua lani de, yogya de, dikana ima si jah. Biro, di cega. Naba de, kembali kara hara lo, khasu ade, oza go dia me. Naba de, kaze udu hara kore, ajau dia leba jam, tesha pipo ni de, kamazayo, diri zayo, daji leba, usau ni de. Kamazayo, diri zayo, udu zayo, hara zayo ke go, dia me. Di lain jah, cengka jaro, papi mele. Di kembali kara hara di, satu mahabudi ka gaya lo, khusu ade, daji leba usau ni de, kamazayo, siri zayo, uri zayo, hara zayo lo, khusu ade. Yudia abangku ngadu ba onlu men, sude dapoda, kembali kara hara ma, masihu, di le, madihu, no, no dekuk. Kansi udu hara kore, ajau dia leba jau, tiensya pipo ni de, daji leba usau ni de, yudia abangku lebe. Kembali kara hara ha ngaco dua orang bilau ni deh lo ni lo tidra, mesti ur, no? Ni lo solo yang kah belum mesti deh lo mera, eri mah? Yang ini bangku kah, mimi zani deh cingka mah? Aduh tapi boleh, asal ini deh, ni dah mah, ti si ni deh, asal deh lo suja baju, asal deh gua faham ini dalih bahasa yang yang faham mana? Kalau amau ni itu mana? Di kalau amau ni dekau dekau lagi do, dapat dia, demo demo mah dapat dia benda kau sila, sihku. Ari sih mula yuk dekak, betul jom fit lelu, jangan sah sejir lagi, cengka. Kalau dekuk adua madi sih ni dek, di sana dek udu jom, sehingga pipuan ni dek, yuk dia ribet. Dago boleh sah sejir dekak pipi ni lelu, sulubar, no? Ari yuk dia ni dek, mabah ni dek, oza, asih asih leka, urza oza, di urza oza ko, kamera wami ka ni biro. Abi itu bang lagi, cengka mah. Rada dahi lo, tumbuh dek desa neka korre. Rada dahi, ini apa dek golung pihon tuar. Jira dah dah juga faham di dalih bahasa leh mesra jine baril leh kalau mungil ibe, no? Ia mungil ni ka, oza jom si bolan de mungil je jadro ko haraza jolo kore. Eri haraza oza ko kembali kara haralo tu tu si inyon tar, no? Tu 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 jinu tar jora ba. Kamaza oza siri za oza uruza oza haraza oza oza limyo gulung gulai kembali kara haralo di lupun sulta ba. Eri rodi, bapil lo lesra. Eri Kamaza yoga di mabani de oza ko, mana ka haraza oza kan, tapi abe thapan lagi, sih kamale yoga adi singe singe kuat dore haraza yogi be. Alaruwe uruza oza, siri za oza,
ရှိရှိအရသဩဇာတွေကိုနောက်နောက်အရသဩဇာတွေကသွားပြီးအပင်ထောက်ပံလိုက်တဲ့အချိန်ခါမှလည်းယုတ်လိုက်တယ်အသေးသေးစဉ်းကစဉ်းကဲဒုဗ္ဗာနေတယ်အဲဒီလိုဒုဗ္ဗာနေတဲ့အချိန်ခါမှာဒုဗ္ဗာခရရဲ့ယုတ်လိုက်ရှိတယ်ဒုဗ္ဗာအပင်ထောက်ပံနေတဲ့ယုတ်တွေလည်းရှိတယ်ဒုဗ္ဗာဇိတတဲ့ယုတ်တွေကလည်းငါကဒင်းတို့ကိုဒုဗ္ဗာအောင်လုတ်ပေးနေတာပဲလို့သိသလား မသိဘူးအတိုးဝခန်းရဲ့ယုတ်တွေကပါလဲကံစေဥဒ္ဓဟာရအကြောင်းတရားလေးပါးကြောင့်သင်္ချာဖြစ်ပေါ်နေတဲ့ယုတ်တွေဒုဗ္ဗာအောင်ပြုလုပ်ပြတဲ့ယုတ်ကဟာရဇဩဇာယုတ်တွေပဲဥဒ္ဓဇဩဇာနဲ့ဟာရဇဩဇာတွေပဲအဲဒီတော့အဲ့ဒီနှစ်ဖက်လုံးကိုပရမတ္ထညာပညာမျက်စိနဲ့မြင်အောင်ကြည့်ရမယ်ကြည့်လိုက်တဲ့အချိန်ကမှဒီယုတ်တရားတွေဒီအချင်းချင်းဘာကိုမှမသိကြဘူးငါ့ကိုတင်းကလာပြီးဒုဗ
ငါကဒီကုန်တို့ဒီနုကိုတို့ဘောအောင်လုပ်ပေးနေရတယ်ဆိုတဲ့ဒီလိုအတိမျိုးယုတ်တရားတွေမှာရှိသလားမရှိဘူးအဲ့ဒီလိုယုတ်တရားတွေမှာဒီလိုတို့ဘောအောင်ပြုလုပ်ပေးနေတယ်ဆိုတဲ့သဘောတရားမရှိဘူးကိုယောဂီပုဂ္ဂိုလ်ကညာနဲ့မြင်အောင်ကြည့်ရအဲ့ဒီလိုညာနဲ့မြင်ပြီဆိုလို့ရှိရင်တော့ဒီဥစ္စာဒီခါမှာတမောဟတရားကိုမိမိကပယ်ဆွတ်နိုင်ပြီတော်တော်ဒီလောက်နဲ့မလုံလောက်ပါဘူးနော်အဲ့
go bahaya beson takebe pribosi dapo asara go pope doson takebe ee. Taka paramatha nisa nebega piolai kawe, no? Namoni nisa nebega le, yobibi, paramatha nisa nebega le, yobibi, dodo de lona, melong lago. Melong lo de, and the grand zeroga, bata poile. Tadi damzin yawade nabi, seda adamuli niwa hotawa pribosi dapo. Ida edo ee gabalingara, harami de sahara go.Tadi damazinya wadi nabi, tadi damazinya aswampin lebe. A damuli niwa madwi mawedo abhindalhi. Madwi mawedo adinya jidi hodwa piwe, hodwa wa piwe dalhi. Bari bodhi dhapa pome dozong taipe ee. Nigamali gara harako, nao tadi abhin pyoyeno. Tadi damazinyi aswampin. Madwi mawedi nide adinya le, siyempiro pome dozong pa, pa piora le. Adi debide khai de dayi de dhapa zanagari hodi.Adi de saya ne bide dao ya nai Kai de kaya ne da yi de liya ya nai Mamba zana gari damzi nyan phi Bule si di hoti phi ee Sare ka damzi nyan ne bhiwa Khere ka damzi nyan ne bhiwa Dao de ka damzi nyan ne bhiwa Liya de ka damzi nyan ne bhiwa ni ba Pabyora Pabyora Sae le khanda nga ba Dao yin le khanda nga ba Khe yin leKhanda ngapa, liya yin le, khanda ngapa, eri khanda ngapa go. Baimeng jajya paramato nyamien say on totun tika yin topo go tandama adam moha damasin nyam phibhi. No? To adam moha damasin nyam go yaji on joza bido asahara go sabha. Eri abayna naumat habyom. No? Take. Ku manga, ubama ubamiya anine yon shansato pepati gula tapo abhyan halong tun bido asahara go sabho pyobibhi.Now that Ahmad Chaupo, no? Buddha, Madhubama, Dutta, Malaji, Nire, Ahmad Chaup, Yonshya Sato, Vedva, Afya, Nalong, Tumbiro, Sabungli. Belo Pwenthale, Yadhasadhi, Naho, Vada, Mayabu, Nabi, Iwarupa, Buddha, Buddha, Mantan, Khadiyya, Madhi, Badana, Gadawa, Khadidu. Badana, Bada, Badana, Bana, Widi, Wodawa, Hodawa, Khadidu. Yadhasa, Ubama, Damyodoka, Dito, Zanimau, Nana, Udadodhi,Miyangarodhi Buddha Binauta Dephan Lepe Ewa Rupa Itukhetu Dabo Sita Buddha Mantantaya Atako Khadiyama Khesaya Khesa Jaya Bhagum Muga Hovata Okaulishwa Iti Ito Slayi Patana Lula Dauta Jago Gatava Vive Na Khadi Dumasa Jaligo Patana Lula Dauta Jago Viti Udawa Jola Lomyo Jati Dali Hotova Kijako Khadi Dung Khesa Jaligo Mi.ディズニーモンナウジレイ、ドリエンセンサー。ドロアメダンチミアノネデドリドザリエエダゴザニデエチンカマベルセンサーシーデレ。ナウダダバドディロザイエダムヨゴザイエンカマベルセンサーミヨダンジェミヨシーデラ。ウシジャブーナ。
Down that jago jola, lomio be dwelling, see Tavian, Dalian, the Izarago, Sanija, eh? No. You are me, Wabanida, Bodana, Lada, Hoadaya, the people, Nadi, where they be, Eva Ruba, Lavia. Lukawa, Bana, Lada, Heo, we are me, Izabanida, Bodana, Nalada, the Badanawa, and do those an hour, Agadawa, Nidanina. Adidana, do those are me, Nabaza, Bami, Nagada. Bizo, Bandina, Yabe, me, Dina, one of the Didi. Ima Owada and Odrande Nabiso Banini or Newa Yabidami Dibri Bondi Dabo Abiole Eva Mewa I Ubama do the Limbani Dabo than a Momiado Bozengo Lada Yajinga di Sido Sunkan Litabo, no? The Guardian Momiade, a sender me needed Bozini Yagi Yame. The Guardian Jandan, a sin ninja needed Bozina Yagi Yagine, Yalime, no? ไอ้ ගම ပါဖြစ်မလဲအေဝမေဝဤဥပမဥပမဒုသလျံပဏိတဘောဇနမုံမြတ်တဲ့ဘောဇင်ကိုလက်ဒါရရှိခဲ့သည်ရှိတော့သွေပြီးနိဗ္ဗာန်၌လက်ကောက်ဖို့နာဒီဝတိပိသဘက်ခါ၌လက်ကောက်ဧဝရူပံဤကဲ့သို့သဘောရှိတဲ့မုံမြတ်သောဘောဇင်ကိုလပိယံရရှိပါမှုကဟောဝတ္တဩကောင်းလေးစွာဒီနေ့ရပြီရလိုက်တော့ဒီနေ့တွင်သူကကျင့်တတ်သလားဟွန်းမကျင့်တတ်ပြန်ဘူးနိဗ္ဗာန်လည်းဒီလိုမုံမြတ်တဲ့ဘောဇင်လေးရရင် သိကောင်းမယ်ဆိုပြီးတော့ဒီစိတ်ထတောင်းတတဲ့ရှိနေတယ်နောက်တစ်ခုလူခံဝပန္နလတ္တလူခံဝကျန္တံဘာရဘောဇင်ကိုမူလီလတ္တရရှိခဲ့သည်ရှိတော့ဟေယဝီယယမနိကအကဲ့သို့မင်္ဂအားဣဇာယနေပဏိတဘောဇနမောမြတ်တဲ့ဘောဇင်ကိုနတ်လတ္တမရရှိလေဣတိဤသို့လျှင်အနုသောသနာဝအဖမ်းမအထက်တဆိုရင်ချင်းကိုလကောအကတဝမပြုတ်မှုရေ မုံမြတ်တဲ့ဘောဇင်ရတော့လဲနှစ်ဖန်ကြရင်လဲဒီလိုကောင်းတဲ့မုံမြတ်တဲ့ဘောဇင်လေးရရင်သိကောင်းမှာပဲဆိုတဲ့တောင်းတကျမဖြစ်เสียဘူးနော်ကျန်တဲ့အစာရကိုရခဲ့ရင်လဲဟိုမနေ့ကလို့ဒီနေ့လဲမုံမြတ်တဲ့ဘောဇင်ကိုရခဲ့ရင်တော့သိကောင်းမှာပဲဒီနေ့တော့မရလေခြင်းဆိုပြီးတော့သွေးရင်လဲစိတ်ထားပူဆွေးတဲ့စိတ်ထားရှိရမလားမရှိရဘူးအဲ့လိုစိတ်ထားမရှိเสียဘူးဘယ်နေတော့ဟန်ကြမလား ဟန်ကြမလားဟမ်ကြမလားဟမ်ကြမလားအဲဟုတ်ပြီသူကအစာဟာရကိုစားနေတယ်ဒီစိတ်ထားလေးမရှိစေခြင်းဘုရားရှင်ကနော်ဒီနေ့ကောင်းတာလေးရရင်ရတာလေးနဲ့နည်းနည်းလေးကျင့်တဲ့စင်ခြင်းနဲ့မကောင်းတာလေးရရင်လည်းမကောင်းတာလေးနဲ့ကျင့်တဲ့စင်ခြင်းနဲ့ကျင့်တဲ့စင်ခြင်းနဲ့ဆိုတာဘာဆိုတာလဲဆွေးခြင်းလေးကံပြီးနေတဲ့သွားတယ်ပုံစံမျိုးလောက်ရမလားဟမ်ဟမ်တဖြည်းဖြည်းနေသွားတယ်နော်အမှန် ဒီဖြစ်ဖြစ်ထက်ထက်ပြီးမိလိုက်တဲ့အခါအနန္ဒိကနင်းနေသွားတယ်နော်ဒါကြောင့်ဒီမြတ်မပြန်ဖတ်ပြန်မယ်ဧဝမေဝဤဥပမာဒုသလင်ပဏိတဘောဇနမုံမြတ်တဲ့ဘောဇင်ကိုလတ္တရရှိခဲ့သည်ရှိတော့ဟံဃာတိသွေးပြီးနိဗ္ဗာန်၌လည်းပဲဧဝရူပံဤကဲ့သို့သဘောရှိတော့ပဏိတဘောဇနမုံမြတ်တဲ့ဘောဇင်ကိုလပိယံရရှိခဲ့ပါမူကဟောဝတ္တဩကောင်းလေးစွာဣတိဤသို့လျှင်ပဋ္ဌနာဝတ္တံတခြင်းကိုလကောင်
ဣတိဤသောလျင်အနုသောဒနာဝအဖမအထထဆိုရင်ချင်းကုန်မူလိအကတဝမပြုမူ၍ယောဂီလောက်တဲ့ပုဂ္ဂိုလ်တို့ထားရှိရမယ်စိတ်ထားပဲမွန်မြတ်တဲ့ဘောဇင်ကိုရခဲ့ရင်လဲလက်ဖန်လဲဒီလိုမွန်မြတ်တဲ့ဘောဇင်ရရင်ကောင်းမှာပဲတပည့်ခံကြရင်လဲဒီလိုမွန်မြတ်တဲ့ဘောဇင်ရရင်ကောင်းမှာပဲဆိုတဲ့ဒီလိုတောင့်တတဲ့စိတ်ထားကိုမဖြစ်စေရဘူးကြံတန်ခေါင်းပါနေတဲ့ညံ့ဖြစ်တဲ့အစာရကိုရရှိခဲ့ရင်လဲမနေ့ကလို့ငါ့မှာဒီနေ့မွန်မြတ်တဲ့ဘောဇင်မရလေခြင်းဆိုပြီးအဖမအထက်တန်ဆိုရင်ချင်းမကြည်နာခြင်းဆိုတဲ့သဘောတရားကိုလဲမဖြစ်စေရဘူးမဖြစ်စေဘဲနဲ့ဘာလို့လဲနိဒန္နေနာတဏမရှိပဲလွတ်တတ်မဲ့တဲ့တဏမရှိပဲအတိတဏ္ဍုသောသမိနပဇဗာမိနဂတံပိစုံပဏိနာယဘေမိနေနဝန္နောပတိတတိဒီဂါထာလေးကတင်မိဇကလာရှိတဲ့ဂါထာလေးပါနော်တင်မိမင်းသားကိုဘယ်လိုအကြောင်းတရားကြောင့်အသားအရေတွေကပြည့်ပြည့်ပြည့်ရုပ်စင်းတွေကအလွန်ကြည်လင်နေပါလဲဆိုပြီးမေးလိုက်တဲ့အခါမှာပြန်ဖြေတဲ့အဖြေလေးပဲ
Any appeal goes on me, second and zero got points on tariff. Any, so I'll go to that. You tell me, Menda, tell me that of my life, eat it. So, so much, Jango, a sender saying, hello, we are made, fellow less. And did I dig go 11, Nando Dosami, a paman tata, so you go so you name who Meshiva. And Nagada and Naga go 11, not Baza Bami, your late down to whom Meshiva. Bizzo Bandi, not Bizzo Bampi, Dalia, Yabi, Minga, Yada, you never eat.Then I told you, Ming, I will not you as any, but it is dealing with Nibabi. A day go let Lunch Vibido, Swibido, Manibu, and Naga go let Lumping, Mulin, don't I get Matabu. Bizzo by Yaya, Damian Eve, Young Yabido, Nide, Yadabi, Nide. That young Naya, you send her, a long dealing with Nibare, so you don't deem me the link of Yamido, a chimpy. Eddie, a chigo, Piaging, the Pam Yamido, Yandigo, Hotarama, no?What are the ideas in Narago Baluamle? Sima or what I eat, so ma or what I got no grande, not Yamzi, as any of you, of me, Jim. Bizzo Bani, Niwa Bizzo Bani, Yaya Damiani, Dani, Yabeda, Minga, Yada, you need heavy. Idi, Ido, Nalong by you, every body, Dabo, Pome, those on Dagi. Nizoma or what I got, not Udi, you have Bansin Vito. Bizzo Bani, Yaya Damiani, Dani, not.Yadaman, Jinna Mail, this is the Wimu Vido Azara go Pumpy Dongba. And you know, don't get me, Rosino. Number Chop, Poda, Manduba, Dodama, Lashide. These are only a day Azara go, Sadonian Pide, the Bedigula, Manadigara, Damuve, no? Okay. Dinny Diana needed Bogodilla Punyga, did Dodango, Honey, and Dilus Italian, Tazin in Loba, Papillo, eh?Any Saintago, Matan, name Buzlojin, Lidrana, Binya Corrid, Nana was there, do come from your John Chit, Nyambinya Shimla, Mashibu. Nana was there, do come from your John Yambinya Mashibe. Azara, Boma, Dreda, Memorial, Sig Dab Chit. Azaharago, me were gay, Piaching up, Baholile, Ama, Ganda, and he how they go, me went it away, Papilule. Be Azarago, and Jonjo be Agudo, Yariga, Dudanama, Duba Navy.Momia de Bosin, Yaji, Jingamal, Jung Yung Yung Yunet. A long genetic state of his, that don't maybe. Janda, a combo needed, Yam Jin, Azara, Yaji, and all, but he nudged it only 10 meters, Azara, that don't maybe. Jinaja did only 10 meters, Azara, that don't ye. Majinaja did go to only 10 meters, Azara, that don't gen the and he hoggle, pumping those on navy. Mire, little Piatinga, Honeybut, no?ただ、耳の上が、あにおうでご、ほんべいどんどんじんね、せいた、まじげぶすらしん、ばるわむれ。あにだなのどざみな、ばざばみ、なかだ。べそばにな、やべみ、でな、わのばでだり。あにだ、あてごらべなのどざみ、あせんだざいだよ、そいんぶすんごじゅうもましば。あなかだなかごらべな、ばざばみ、ひょうねんどんどんましば。べそばにな、べそばやや、だみゃべ、やべみ、やだよ、にばい。Then I told you, Minga, you want not your essence, but it did dealing with Nibabe. It is either lay, Ima or what I eager to the summer or what I go and look grand in Nanya Pinsil Yogi, all with the pit. Bizzo Bani, Niwa Bizzo Bayaya, Damia, Harafi, Dali, Yabita, Minga, Yada, you need him. It is either Nalong by your brief, only double for me, those on Dai Babe. Bizzo Bayaya, Nadine, Dina Java.Swedishly Gamido, Jose Dole, Dizzy Dole, Donnie, Bones and Gutter, Dragone, Owen Gwenja, Chijayala. Hm? Hey, did I eat a beggar and then a daughter of the future? Get you forgot, and why didn't it be like in the beggar, you're the more. Chijayala? Then a little bit, no? Hey, Guga. Mother was then, do come back from your chin and so be the g The game that I was in, do come back from your job today, you know, but anybody, you know, just so so my lady, I think I'm a Malina, who's a Russian, and Joshi Bamana. She said, oh, that's in that, no? Mimi do go out, Mimi do come, he didn't get it. Mimi do you see that they go, Mimi do come, he didn't get it. Did you tell me more did it, and how I got? The idea go, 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 go,So, Yara, the Piagin, a little girl, as I did, we see who to Pippa, the Amaya, Yara, Negro, Piagin, Nichaila, Nichai, who get not a good number combo, no? Yada, Dina, Idagan, Gandari, Kadi, Dawa, what they can. Gandara, Digama, Lola, Biladi, Yazi, Dawa, Kari, Dama, Dani, Agando.
ဒါနိဒေအကံတုကန္တာရပရိယောတာနိပန္နပူရိမဟာဇာနောပတ္တရိတိဘုမိယဝါနိခနေတုအခိယအခိနဝဇဗေယိတုသနိမောနနှုတ်တို့နော်ယထာဇဥပမတမျိုးတော့ကဒေထုသနိမောနနှုတ်တော်တို့သည်ဣတကံဤမြလောက်တော်ကာလဘလောကန္တာရိခိကေ၌ခရိတဝခေဣတကံဤမြလောက်ကိုကန္တာရိခိကေအတွင်၌ခရိတဝခေသာကြောင့်ကိုွေ အဝတိထံကျွံ့ကြံနေသေးတဲ့သားရဲ့အသားကိုကန္တာရံခိကေကိုအနိကမှာကြော်လာကြောင်ရောက်၍သွားခဲ့သည်ရှိသောလောလံလောနံဘီလာတိဟိဆချင်းစသည်တို့ဖြင့်ရောက်စေတော်ဝါရှင်ဆက်၍မယံငါတို့သည်ခါရိသာမှာခဲစားကြပါကုန်အာဣတိဤသောနှလုံးပိုင်၍တဏိဒိန်သောမိသိသိချင်းကိုနအကံသူပြုတော်မမူကြမပြုကြလေကုန်ဒီသတိမောနနှစ်ဦးကြည့်လိုက်မယ်ဆိုရင်နော် ဒီမြတ်လောက်အသာတို့စမ်းပြီးတဲ့အချိန်ကကျွံ့ကြနေသေးတဲ့အသာရှိခဲ့ရင်ဒီအသာတွေကိုဒီကန္တရခိကေကိုကြော်လာလုံမြောက်သွားတဲ့အချိန်ခါမှာစားရဲအချင်းနေနဲ့ရောစပ်ပြီးတော့ဒီကျွံ့ကြနေတဲ့အသာကိုတို့စမ်းမယ်ဆိုပြီးတော့သုံးပြီးသိသိလိုတဲ့စိတ်ထားရှိသလားမရှိဘူးနော်နောက်တစ်ခုကန္တရပရိယောတာနိပန္နပူရိမဟာဇနောပတ္တရိတိဘုမိယဝါနိခနေသူအဂိနာဝါဇဘေတု ကန္တရပရိယောတာနိကန္တရခိကေပြီးဆုံးရသောအချိန်ကာလ၌ဘုရေမဟာဇနောပတ္တတိတိလူမြအပေါင်းမမြင်မီအတွင်း၌ပင်ဖြင့်ဘုမိယဝါမြေအတွင်း၌လေနိခနေသူမြုပ်၍ထားကြပါကုန်အမြမြုပ်၍ထားကြလေကုန်၏အဂိနာဝါမိဖြင့်မူလီစာပယိတုရှုမြိုက်ကြလေကုန်၏လူမြအပေါင်းမမြင်မီအချိန်အခါအတွင်းကန္တရခိကေကလည်းပြီးဆုံးသွားပြီဆိုလို့ရှိရင်ကျွံ့ကြနေသေးတဲ့အသားကိုဘာလုပ်တယ်လဲ မြင်ထဲမှာတော့လည်းမြုပ်ပြကြတယ်မိတော့လည်းရွှတ်ပြကြတယ်သုံးမိသိသိချင်းဆိုတဲ့လုံငတ်ရက်ကိုပြုတ်လုပ်ကြသလားမလုပ်ဘူးပလင်းလေးတွေဘူးလေးတွေတက်ပြီးတော့သိမ့်ထားတာရှိသလားဟမ်အဲ့ဒါပဲသူတော်ကောင်းမှန်ခဲ့ရင်အဲ့ဒီသိမ့်ထားရှိရမလားမရှိရဘူးလားမရှိရဘူးဒါတတိရှိဖို့လိုအပ်တယ်နော် သောမိသိသိချင်းဆိုတဲ့လုံငတ်ရက်နဲ့ပတ်သက်ပြီးတော့ဘုရားရှင်ကလည်းယဟန်တွေကိုမာနိတိကာရကသိခါဖို့ဆိုပြီးတိတ္တပညာထားပါတယ်ဒုသန္တိတိကာရကသိခါဖို့ကသောမိသိသိပြီးတော့အစာရကိုစားသုံးခဲ့ရင်ဘာစိအဘသင့်စေဆိုပြီးတော့ဒီလိုတက်ရပညာထားပါတယ်နော်ဘုရားရှင်ရဲ့ပညာတော်တွေဟာမိမိတို့ကျင့်ဖို့ဟုတ်သလားမဟုတ်ဘူးလားဟုတ်ပါတယ်ကျင့်ရမယ်ဆိုရင်ကျင့်ဖို့ကမလိုဘူးလားလိုပါတယ်မိမိတို့ကသ
ဒီလိုရှိရင်ဝိနည်းတဲ့တို့နဲ့ဘာမှမဆိုင်ဘူးဒီလိုတော့မစင်စားနဲ့နော်မိမိတို့လည်းစွမ်းအားရှိသလောက်ကျင့်ကြမယ်ဆိုရင်ကုသိုလ်တရားတော့မတိုးပွားနိုင်ဘူးလားတိုးပွားနိုင်ပါတယ်ဘုရားရှင်နှိမ့်ချိုက်တဲ့ကျင့်ကိုပဲဘုရားရှင်နှိမ့်ချိုက်နေတဲ့ကျင့်ကိုဒီကောမိမိတို့စွမ်းအားရှိသလောက်ကျင့်ကြမယ်ဆိုလို့ရှိရင်မိမိတို့ရဲ့တန်တရားမှကုသိုလ်တရားတွေကတိုင်းတဲ့အလုံးတိုးပွားလာကြမှာ
ပိဝဌာနလန္ဒနာတဏိတေခိရာနာသပရိဒသေတာနိအလဘမနောဧဝမေဝဤဥပမာအတူသာလျင်ဘိက္ခုယောဂဝသရယဟန်တော်သည်အနန္တသွန်းတို့ကို၎င်းပါအထောတို့ဖြင့်ပါဏနာအဖျောယမကတို့ကို၎င်းကရဏီယနံဝါခဲဝဲတို့ကို၎င်းအထောပိထုတ်ဖြင့်လိဝဋ္ဌာနံဝါအိုးတို့ကို၎င်းလတ္တရရှိခဲ့သည်ရှိသောတဏိတေသုံးပြီးသိသိချင်းတဏိတိသဘောတရားကိုနဂရိယာမပြုတ်သည်မပြုတ်လျာဒါနိထုသွန်းခဲဖေဘောဇဉ်ဩတံကအစရှိသည့်တို့ကိုအလဘမာနောမရခဲ့သည်ရှိသောနာသပရိတသေတနာတတိတို့ဖြင့်လိုလတောင်းတမှုလီမဖြစ်လျာသွန်းနေရပြီအဖျောယမကရိယပြီခဲဖေဘောဇဉ်နေရပြီဒီနေ့အကက်ခန္ဓာရဲ့ဒီနေ့စပ်ပြီးတာနဲ့ဘာလို့ရမလဲသွန်းပြရတာကဘုရားရှင်နှိမ့်ချိုက်တဲ့စည်းကမ်းပဲအေးဩတံကနဲ့ပတ်သက်ပြီးတော့နည်းနည်းတော့ပြဿနာလေးတော့ရှိပါတယ်ဝတ္တငံကိုဘုရားရှင်ကရဟန်းတော်တွေကိုတိစီပရိလို့ခေါ်ဆိုအပ်တဲ့သင်္မင်းကတစ်ထဲဧကတိကတစ်ထဲနှစ်ထပ်ငံကတစ်ထဲသုံးထဲခွင့်ပြုထားပါတယ်။အဲ့ဒီနဲ့ပေါ်လွန်လာပြီဆိုလို့ရှိရင်တချို့မမြတိုက်ခဲ့တဲ့ပုဂ္ဂိုလ်တွေများနည်းနည်းပါးပါးရှိလာတယ်။ထိုပုဂ္ဂိုလ်တွေကိုငဲ့ညာပြီးတော့ဘုရားရှင်ကကဲထိုတငံတွေကိုဝိကပနာပြုတ်ပြီးတော့သုံးဆွဲစေဆိုပြီးတော့လည်းခွင့်ပြုထားတယ်။ဝိကပနာပြုတ်တယ်ဆိုတဲ့အဓိပ္ပာယ်ကဒီတငံဒီမိမိရဲ့ပစ္စည်းမဟုတ်မိမိရင်းနှီးနေတဲ့သတင်းသုံးပေါ်တအုပ်ရဲ့ပစ္စည်းတာဖြစ်ပါတယ်ဆိုပြီးတော့မိမိပစ္စည်းအဖြစ်နဲ့မသုံးပဲမိမိနဲ့ယင်းဤနေတဲ့သင်သုံးပေါ်တူရဲ့ပစ္စည်းအဖြစ်နဲ့သုံးဆွဲခြင်းကိုဒါဝိကပနာပြုတယ်လို့ခေါ်ပါတယ်။ဒါကပါဠိတော်နည်းပဲ
အဲဒီကရာမြတ်ကတော့ပရိခရဆောလာတိသိဝရိအနေနဲ့အဋ္ဌံမတေမပရိခရဆောလာအနေနဲ့အဋ္ဌံတင်ပြီးသုံးရင်လည်းအပ်ပါတယ်ဆိုပြီးခွင့်ပြုထားပါတယ်အဲဒီကရာရဲ့ခွင့်ပြုချက်ကတော့အချို့အချို့ဝိနည်းကိုလေးစားတော့မှုတဲ့တော်ကြီးမြတ်ကသိပြီးတော့အာမရတော့ဘူးအာမရကြဘူးအာမရတဲ့အတွက်ဝိကပနာပြုပြီးသုံးဆွဲခြင်းကဖျက်ရှင်ရဲ့အလိုတော်နဲ့ပေါ်ပြီးဤကတဲ့ဆိုပြီးတော့ဒီလိုတော့ဆုံးဖြတ
မပြုလုပ်ပါဘူးတော်တော်ဒီဇာတ်ကြောင်းလေးကတော့ဘုန်းကြီးဘုဒ္ဓတရားအစဉ်နည်းနည်းထပ်တော့ပြောပါမယ်ဒီသိခါဘုံပညာရတဲ့အကြောင်းရင်းကြည့်လိုက်လို့ရှိရင်ယဟန္တာမထေရမြတ်တပါးပဲဘွဲ့တော်တော့မေတ္တိဖြစ်သွားပြီအဲ့တော့ဒီမထေရကြီးကြည့်လိုက်မယ်ဆိုလို့ရှိရင်သူကဝေဒာလင်မဟာဝန္တောအနိဗ္ဗာန်သင်္တုံနေတဲ့ယဟန္တာမထေရမြတ်ကြီးပါဝေဒာလင်မျိုးရင်းကိုဆုံးကတစ်ချိန်ကြွလိုက်လို့ရှိရင်ဆွမ်းရင်းလေးတွေနဲ့ရောနေတဲ့ဆုံးတွေကိုထိုးနေဖုံးပေးလိုက်တယ်ရင်ကြံနေတဲ့ဆုံးလေးတွေကိုရင်ဆင်းပြီးတော့ထမကြောက်လှမ်းလိုက်။အဲဒီထမကြောက်ကလေးတွေကိုသုံးပြီးသိသိပြီးတော့ခုနှစ်ရက်နိရောဓသမဘဝင်စားတော်မူပါတယ်။နိရောဓသမဘကခုနှစ်ရက်စိတ်လွတ်ထလာပြီဆိုလို့ရှိရင်ရင်ကြံနေတဲ့ထမကြောက်ရင်လေးနဲ့အသားလေးတင်ပြီးတော့ဖုံးပေးလိုက်။ဖုံးပေးပြီလို့ရှိရင်အဲ့ဒါနောက်တစ်ခုနှစ်ရက်ထပ်ပြီးတော့နိရောဓသမဘဝင်စားတော်မူတယ်။ခုနှစ်ရက်ပြည့်လို့တခါနောက်ထပ်တခါနိရောဓသမဘမှာထပ်ပြီဆိုလို့ရှိရင်ရင်ကြံနေတဲ့ထမကြောက်ရှိရင်အဲ့ထမကြောက်ကလေးရင်လေးနဲ့ဆွတ်ပြီးတော့အသားလေးဖုံးပေးလိုက်တယ်။ဖုံးပေးပြီးနောက်ထပ်ခုနှစ်ရက်နိရောဓသမဘအထပ်ပြီးဝင်စားတော်မူပြန်တယ်။တခါတည်းရန်တခါမြို့ထဲကိုဝိသလင်မြို့အတွင်းကိုတစ်ကြိမ်လောက်ဆွမ်းခံကြွရင်၂၁ရက်လောက်အထိနိရောဓသမဘတည်းကိုဝင်စားပြီးတော့နေထိုင်လို့ရတဲ့အခြေအနေရှိပါတယ်။တခါတည်းရန်တလလောက်အထိနေတယ်လို့ဆိုတယ်။အဲဒီတော့တချို့ယဟန်တော်တွေကနည်းနည်းတတိပြုံးပြီးတယ်ဒီကိုယ်တော်ကြီးဝိသလင်မြို့တွင်းကိုဆွမ်းခံကြွတာတခါတည်းရန်မှတွေ့တယ်သူဘာမှလှုပ်နေတယ်လေ။သွားပြီးထောင်းလိုက်ရင်ဆုံးစားလိုက်တဲ့အချိန်ကသူရဲ့နေထိုင်ပုံနည်းစနစ်ကိုပြန်ပြီးတော့သူကအဲဒီခါကျတော့မှဘုရားရှင်ကိုတင်ပြတယ်အောင်ထတော့ဘုရားရှင်ကဒီတော်ကောင်းကတော့ယဟန္တာပုဂ္ဂိုလ်ဖြစ်လို့ပြတ်တယ်နောက်ထပ်ပေါ်စရာမရှိပေမဲ့ဘုလိုဇင်းနေအတွက်ကပြတ်တာတွေကများစွာရှုပ်ထွေးပြီးတော့လာနိုင်တယ်လာနိုင်တဲ့အတွက်ကြောင့်ခဲမဲ့ဘုဇင်းတွေကိုသုံးပြီးသိမ့်စီပြီးတော့မဖုံးခင်မသုံးဆောင်ရသုံးဆောင်ခဲ့ရင်ပါစိအဘသင့်စေဆိုပြီးတော့သိခါကိုပြညတ်တော်မူရပါတယ်နော်ဒါကြောင့်သာသနာတော်မှာဘုရားရှင်ကအချင်းမျှော်မြင်ပြီးပြညတ်တော်မူတဲ့သိခါပုဂ္ဂိုလ်သာသနာဝန်တန်ရှင်ရည်နေဟာအသက်နဲ့လဲပြီးရိုသေစွာဥထေရပန်းစင်ပြီးလိုက်နာပြုခြင်းကိုမလိုဘူးလားလိုပါတယ်ရရှိလာတဲ့ပစ္စည်းဝတ္ထုသုံးပြီးသိသိထားခြင်းဆိုတဲ့လုံငန်းရက်ကိုဘုရားရှင်မနှိမ့်ချဘူးနောက်တစ်ခုဘာမနှိမ့်ချတယ်နာဇပရိတသေတာနိအလဘမန္တတာနိထောဆွမ်းအစာရှိတဲ့လူဘဝတ္ထုပစ္စည်းစုတို့ကိုအလဘမန္တောမရရှိကြသည်ရှိသောနာဇာပရိတ္တေတနာဒေဒီတို့ဖြင့်မျောလင်းတောင်းတမှုလီမရှိလေယာမိမိမှန်းကျင်နဲ့မှန်းကျင်နဲ့နှမ်းတော့ကသိပြီမကြိုက်ဖြစ်နေပြီဒီနေ့နော်ထင်လိုက်တာကတစ်မျိုးရတာကတစ်မျိုးပုံစံပြောင်းသွားပြီဆိုရင်လဲနောက်နေ့ဒီလိုရစီရမယ်ဆိုပြီးတော့မျောလင်းတောင်းတချက်ထားရမလားမထားရဘူးနော်ဣမံဩဝါဒအနုဂရဏဒေနသတုတ္တမြစ်စေတုယံယံလဘတိတရောတတောအတ္တနောယဘနာဘတ္တခိတဝါဒေသံတပ္ပမသရိနဝတိစေတဝတ္တဏိဒိံပရိဝဇ္ဇတန္တိနာပရိဘုံစိတဘောဣမံဩဝါဒံဤကဲ့သို့သောအဆုံးမဩဝါဒတရားတော်ကိုအနုတ္တရံဒိနာအစင်းတည်းဆိုင်အောင်မေတ္တဖြင့်သတုတ္တပစ္စည်းတုပစ္စည်းလေးပါတို့၌ယံယံအကျင့်ပစ္စည်းအယံယံအကျင့်အကျင့်ကဲ့သို့သောပစ္စည်းဝတ္ထုကိုလည်းပဲတည်းရရှိ၏တရောတရောထို့ထို့ရရှိတဲ့ပစ္စည်းဝတ္ထုမှအတ္တနောမိမိအားယပနာမြတ်တမ်းမြတ်လောက်မြတ်တားဤလောက်ယုံမြတ်သောပစ္စည်းဝတ္ထုကိုကိတဝါအကခံ၍ဒေသံကျွေးနေတဲ့ပြည်စီဝတ္ထုကိုသာပြမဇာရိနန္တရင်သုံးပါတို့အဝတိစေတဝါဆွံ့လို့၍တဏိတေယိသုံးမိသိသိချင်းတဏိတိတရားကိုပရိဝဇ္ဇံတပရိဝဇ္ဇံတေနရှောင်းခြင်းသောရှောင်းခြင်းလည်းရဲ့ပရိဘုံစီတာဘောဖုံးမဲသုံးဆောင်တိုက်ပေ၏မိမိကိုလာလှူတဲ့ပုဂ္ဂိုလ်ရင်းများပြီပဲဆိုကြပါစို့နော်ပြည်စီလေးပါကရရှိပြီရရှိလိုက်တဲ့အချိန်ကမှဒီပြည်စီလေးပါတဲ့ကမိမိနဲ့မြတ်တာယုံလို့တာအလှူခံပါနော်ဘလောက်အလှူခံရမလဲမြတ်တဲ့ယုံနဲ့နော်မနေ့ကကွင်းလေးကတော့ပြောတယ်ဆရာတော်ပုံသားကြီး9ယောက်ထဲမှာပြောတော့မေပုံသားတွေပါတယ်တော့မပြောတတ်ဘူးတဲ့ဒီလိုက်ရှင်တွေကမေးလိုက်အောင်မေပုံသားတွေမြန်ပါနေလေကွင်းလေးကတော့သူကပြောတယ်တပြီတော့ကတော့စပြီးလဲပြီးအိတ်တဲ့ပုံသားတွေမှာပါတယ်နဲ့တူတယ်မနေ့တော့ဟုတ်ကြတာဟင်ကဲဒီနေရာမှာသူကမိမိနဲ့မြတ်တာရောအတိုင်းကြပမာဏလေးအလှူခံဖုံးပေးပါဖုံးပေးပြီးတဲ့အခါကျွင့်ကြံနေတာကိုမိမိရဲ့တရင်သုံးပေါ်ဒီကိုဆွတ်လုပ်ပြီးတော့လှူထမ်းပါ
တဏှိတိသုံးပြီးသိသိယထာခြင်းဆိုတဲ့လုံငန်းရကောမပြုတ်လောက်ပါနဲ့မြတ်စွာဘုရားတမ်းမြစ်ထားတယ်နော်ဒီတော့မိမိတို့ကမြတ်စွာဘုရားရှင်သန္တာတော်ကိုမြှင့်တင်နေထိုင်ခဲ့တယ်ဆိုရင်မြတ်စွာဘုရားနှစ်ထိတ်တော်မူတဲ့ကျင့်ဝတ်ပฏิပါလေးတွေကိုယောသေးစာဥထိပ်ရပန်းစင်ပြီးလိုက်နာပြုခြင်းပို့မလိုဘူးလားလိုပါပါတယ်နော်နောက်တစ်ခုယထာသတိနာကောစီအင်ကျော်အမေဝိယဧဝရူပဗုဒ္ဓမန္တခတိတော်နလဘတိတိမာနဝတ္တဘဝအကန့်တုနိဟတမနာပဏ္ဏနိဟတတ္တဘဟုတ်တော်ခရိတုနောက်ဥပမာတစ်မျိုးနံပါတ်၈ပဲနော်ယထာသံဥပမာတစ်မျိုးတော့ကတေထုဇနိမောင်နာနှုတ်တာတို့သည်ကောစီတစုံတစ်ခုသောကောစီတစုံတစ်ယောက်သောအင်ကြောင့်ငါတို့မှအခြားတစ်ပါးသောသူသည်အမေဝိယငါတို့ကဲ့သို့ဧဝရူပဤကဲ့သို့သဘောရှိသောဗုဒ္ဓမန္တန်သားရဲ့အတတ်ကိုခရိတုံခဲဇံအန်တော်ခန္ဓာလဘတိအခွင့်မရရှိကြလေဣတိဤသို့လျင်မာနာဝမာနတရားကို၎င်းဓမ္မဝစိတ်တထုံလွတ်တက်ကြနေတဲ့စကားမျိုးကို၎င်းနာအကန့်တို့မပြုကြလေကုန်အဲ့ဒီဇနီးမောင်နှံနှုတ်ကဒီသားရဲ့အသားစားလိုက်ကြည်သားရဲ့အသားကိုစားနေတဲ့အချင်းခံမှာတို့မှတပတ်အချက်အချက်တော့ပုဂ္ဂိုလ်ဒီဟာတို့လိုဒီလိုသားရဲ့အသားကိုမစားရပါဘူးဆိုပြီးတော့ထုံလွတ်တက်ကြတဲ့မာမနတရားတွေထိုဇနီးမောင်နှံနှုတ်တို့ရဲ့တန်တမ်းမှဖြစ်သလားမဖြစ်ဘူးသိတဲ့မှလည်းမဖြစ်ဘူးနှုတ်ကလည်းထုတ်ပေါ်ပြီးတော့ထုံလွတ်တက်ကြွနေတဲ့စကားတွေကိုပြောကြသလားမပြောကြဘူးနော်ဘယ်လိုလဲနိဟိတမနာခြားထအပ်သောမမနာရှိကြကုန်သည်ဖြစ်၍နိယတတပတ်ခြားထအပ်သောတက်ကြွသောစကားရှိကြကုန်သည်ဟုတ်တော်ဖြစ်ကြကုန်၍ခါတိတုခဲစားကြလေကုန်၏မမနာတွေနှိမ့်ချထားတဲ့မမနာတရားထင်ရှားရှိပြီးမှဒီအစဟာရကိုစားတယ်ထောင်လွတ်တက်ကြွတဲ့စကားတွေကိုမပြောကြဘဲနဲ့သာလျှင်ဒီအစာရကိုစားသုံးကြတယ်တို့ကဒီလိုစားနေတာဒီလိုအညံ့စားတာမျိုးမဟုတ်ဘူးတို့စားတာမျိုးဒီလိုပဲစားနိုင်မလဲဒီစကားမျိုးတွေတို့ပြောသလားမပြောကြဘူးနော်မမနမရှိဘဲနဲ့အစာဟာရကိုစားစီခြင်းပါတယ်ဘုရားရှင်ဘက်ကနော်တို့ကဒီလိုစားနေတာပဲဆိုတော့ပြဘုံကြီးဝင်ကြတဲ့စိတ်ထားဖြင့်စားတဲ့ပုံစံကိုဘုရားရှင်နှိမ့်ချိုက်သလားမနှိမ့်ချိုက်ဘူးကိုယ်ယုံဝင်ကြပြီပြောကြနေတာမျိုးကိုဘုရားရှင်နှိမ့်ချိုက်ကြလားမနှိမ့်ချိုက်ဘူးဘယ်နဲ့တော့ဒီလက်ရှင်ကြီးကြွမ်းမြန်ကြွတတ်ကြတာဟမ်ဟမ်နည်းနည်းလေးပဲဟုတ်တယ်မလားမကြွပါဘူးလို့ပြောတဲ့ပုဂ္ဂိုလ်ကဘယ်နှယောက်လောက်ရှိလဲနည်းနည်းလေးပဲမြန်တော့အပြစ်တော့လက်စုပ်ကလေးဝတ်ထားတဲ့ပုဂ္ဂိုလ်ကလက်ကလေးတစ်ဖက်မြန်တော့မလုတ်တတ်ဘူးလားလုတ်တတ်ပါတယ်လူတယောက်ကမိန်းကုံးတစ်ခုမေးလိုက်ပြီဆိုရင်လက်ညှိုးလေးထိုးထိုးပြီးတော့ဟိုနေရာပြရဒီနေရာပြရမလုပ်ချင်ဘူးလားလုပ်ချင်ကြတယ်ဟုတ်တယ်မလားအလူရှင်မန်းသိအောင်မန္တတိုင်လေးတော့ဖက်ပြီးတော့တက်မပြလိုက်ချင်ဘူးလားတက်ပြချင်ကြတယ်အဲ့ဒီစိတ်ထားမျိုးကိုပြချင်နှိမ့်ချိုက်သလားမနှိမ့်ချိုက်ဘူးတဲ့နော်ဒီဝမေဝပဏိတာဘောဇနလဘိတဝအဟမတမေလာပိစိဝရပိဏဘာတဒိနာတိနမန္နဝတ္တဘောဝကတဘောဒီဝမေဝဤဥပမာတုသလျှင်ပဏိတာဘောဇနမုံမြတ်တဲ့ဘောဇင်ကိုလဘိတဝရရှိခဲ့သည်ရှိသောဟံဃာတိဇိဝရပိဏ္ဍပါဒတိနာသင်္ဂန်းဆွမ်းအစရှိသောပစ္စည်းလေးပါးတို့ကိုလာပြီးရလေရှိသည့်အတ္တမိဖြစ်ဣတိဤသို့လျှင်မနောဝါမမနာတရားကို၎င်းထဘောဝါထောင်းတော်တကြတဲ့စကားမျိုးကို၎င်းနကတာဘောမပြုတ်သည့်မပြုတ်တတ်ပေ။မွန်မြတ်တဲ့ဘောဇင်တွေရရှိခဲ့ပြီဆိုလို့ရှိရင်ငါဟာမွန်မြတ်နေတဲ့ဆွမ်းသင်္ဂန်းအစရှိတဲ့ပစ္စည်းလေးပါးကိုရလေရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်လို့ဒီလိုထောင်းတော်တကြတဲ့စိတ်ဓာတ်ကိုလည်းမပြုတ်သင့်ဘူး။ထောင်လွတ်တက်ကြွနေတဲ့ကြွပါတဲ့စကားမျိုးကိုလည်းမပြောကြနိုင်ဘူးနော်နာယံပါမေပိသာစိဗရာတိဟေတုအရတ္တဟေတုပနာယံပါပိသာတိပိစ္ဆဝကေတဝနိဓမ္မနာတပိနေဝပိဗုံစီတဘောအယံပါပိသာဤရှင်ယံအဖြစ်တိကစိဗရာတိဟေတုသင်္ဂသသောအကြောင်းတရားကြောင့်နာဥပ္ပေဇတိဖြစ်ပေါ်၍လာတိကမဟုတ်ပေမိမိသန္တာဘောင်ဝင်ရောက်လာတဲ့ဥဒိညက်ကဘာလဲရှင်ဟံပြုတ်လာတဲ့ဥဒိညက်ကိုပြန်ကြည့်လိုက်လို့ရှင်တင်္ဂန်တီဟူသောအကြောင်းကြောင့်ဆွမ်းတီဟူသောအကြောင်းကြောင့်ကြောင်းတီဟူသောအကြောင်းကြောင့်စေပြည့်တီတီဟူသောအကြောင်းကြောင့်ရှင်ဟံပြုတ်လာတာဟုတ်သလားမဟုတ်ဘူးနော်ဘာဖြစ်လဲအရတဟိတုအယံပပိဇာဤရှင်ဟံအဖြစ်တေကအရတဟိတုအရတဘောတိဟူသောအကြောင်းကြောင့်ဥပ္ပေသတိဖြစ်ပေါ်၍လာရပေ၏အရတဘောကိုအရတဖို့ဒီဟူသောအကြောင်းတရားကြောင့်သာလေဒီရှင်အဖြစ်ဆိုတာဖြစ်ပေါ်လာရတယ်အရတဖို့ကိုလိုချင်တောက်တတဲ့စိတ်ထားဖြင့်သာလေငါဒီရှင်ပြုလာခြင်းဖြစ်တယ်ဤသို့ပိသာဝေခေတဝဉာဏ်ဖြင့်ဆင်းခြင်း၍
นี่ฮะดามานะดับเบนิวะชาชาอะโตมามานะดับบะเตยะทินชาชีติผิเวตาเลปริพงศีดาบะพงเวตองตองไดเปอีสวันตังกะจองสีสุเดปิสิลิบะกะอะจองปิงาชินฮะปิละดาบ่ผู้อะระดะผู้กะอะจองปิบิรอะงาชินฮะปิละดาเปโลนีโลญานเนสินญินปิรอนึ่งชะเดมามานะเตยะชีปิรอนึ่งชะนีเดดับบะเตยะริทินชาชีปิมาพงเวตองตองบาจ้อวะเดสิทธะภิ ကိုယ်ယူတဲ့စိတ်ထားဖြင့်ဝင်ကြွနေတဲ့စိတ်ထားဖြင့်ဝင်ကြွတဲ့စကားတွေပြောပြီးတော့မစားပါနဲ့နော်ဒါကနံပါတ်၈ပဲနောက်တစ်ခုနံပါတ်၉ဥပမာကပါလဲယထာဇာတိကိအိမိနာအလောနေနာအနံပိလေနာအတုမိတေနာဒုက္ခတေနာတိဟိလိတဝနာခါရိတုဟိလနာပါနာဝိနေဟောတဟုတ်တဝါခါရိတုယထာဇာနောဥပမာတံယောသောကဒေထောဇနိမောင်နာနှုတ်သတ္တောတိ အလောနိနသမ္မပါသောအနမိလိနခြင်းမပါသောအတုမိတေနအခောအထုံမပါသောဒုက္ခန္တေနယေရှုသောသုဝေကောင်းသောအိမိနာဤသားရဲ့အသားဖြင့်ဂိမ်းအဘဲကျိုးရှိနိုင်ပါအနိဣတိဤသို့ဟိလိတဝါရှုံချ၍နခရိတုမစားကြလေကုန်ဟိလနံဘာနာရှုံချခြင်းဆိုတဲ့သဘောတရားကိုကဝတိဟောတံကျော်လွန်လွန်မြောက်သောစိတ်ဓာတ်ရှိကြကုန်သည့်ဟောတဝါဖြစ်၍ခရိတုဖက်စားကြလေကုန်ဤသက္ကန္တရာကြီးခဲ့မှာသွားနေပြီ သွားနေတဲ့အချိန်မှာသွားနေပြီအခုအထုံအမွှေးအကျင့်ဆိုတာကလည်းဘယ်လိုမှမရနိုင်ဘူးဒါကြောင့်စမ်းမပါတဲ့ဒီဟင်းဖြင့်ဘာအကျိုးရှိမှလဲအခြင်းမပါတဲ့ဒီဟင်းဖြင့်မဆလာမပါတဲ့ဒီဟင်းဖြင့်အနတ်မကောင်းတဲ့ဒီဟင်းဖြင့်ဘာအကျိုးရှိမှလဲဆိုပြီးတော့ဒီလိုဒီအသားအပေါ်၌ရှုံချတဲ့စိတ်ထားရှိသလားမရှိဘူးအစာရအပေါ်မှာဒီလိုရှုံချတဲ့စိတ်ထားရှိသလားမရှိဘူး